ကောတောင်းမြို့နယ်မှာမူရင်စေဝါရီဖန်းစီယာကနေကွင်းဆက်အဖြစ်၅၃၃ဘုံမှာတောရကျောင်းဆောက်ကမူရင်စေဖြန်နေတဲ့ကိုရင်ကြီးတပါးကိုဖန်းစီယာမိခဲ့တယ်လို့သိရပါရယ်ဖြစ်စဉ်မှာကောတောင်းမြို့အင်းမြကန်တာရက်ကွယ်စင်ပြူရှင်တောင်ပလန်းရှိ၅ကန်တွဲတန်လျာမှာနေထိုင်တဲ့စောမင်းထိုက်ကမင်းထိုက်ဆိုသူဟာမူရင်စေဝါရီရောင်ချ၃ဆွဲနေကြောင်းတဲ့ရရတပ်ဖွဲ့ဝင်ကဖေဗရူလာ၂၂ရက်နေ့မ
ဒီကနေ့ကတော့ဒီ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 နေ့ကတော့
ပတ်တန်နာနန်ဒီယာဘာ၃ပါးမြို့နယ်တာသနာရေးမှုဦးမျိုးမြင့်ကိုနဲ့အတိတ်သက်တွေကိုခေါ်ယူကာငါးသုံးလုံးတောင်ပေါ်ရှိတောရာကျောင်းကိုတွားရောက်စဉ်ကိုရင်ကြီးဝနသည်တွေကပန်းအောင်ကျွတ်ကျွတ်အစ်တလုံးကိုကျောင်းဆောင်ချင်းရင်တို့၎င်းပစ္စည်းတစ်ခုကိုကျောင်းအနောက်ဘက်သို့၎င်းပြစ်ချခဲ့တယ်လို့သိရပါတယ် ကိုရင်ကြီးပြစ်ချခဲ့တဲ့ပစ္စည်းတွေကိုအတိတ်သက်တွေနဲ့အတူစစ်ဆေးကြည့်ရစိတ်ကြွစေပြချောက်ရ၄၇ခုနှစ်ပြားကိုတွေ့ရှိခဲ့ရပြီးကျောင်းဆောင်အနောက်ဘက်သို့ဆက်လက်စစ်ဆေးရမူးယင်ဆေးရှူရဲကိရိယာတွေစေတုံးဆွဲရမှာကျန်တဲ့အရေ၁၀စီစီခန့်ကိုသိမ်းဆည်းရမိခဲ့တယ်လို့ကိုရင်ကြီးဝနသည်တွေခေါ်အောင်အောင်ဆိုသူကိုလူဝစ်၄၀ပြီးဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်ဝနသည်တ
ကျင်းပမှုအတွင်းကိုပြောင်းလဲစေသွားတယ်ဖြန့်ဖြူးရောင်းချသူဝနတိရိခေါ်အောင်တို့ကိုကောတောင်းမြို့မှာရဲစခန်းမှာမာယပါစတင်မြင်ဆောင်2019မြွေစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့သောစေဝါမြဆိုင်ရာဥပဒေပေါ်မှာ95မြင်ဆောင်2019ငယ်မြင်ဆောင်20ကာကြီးမြင်ဆောင်20တရာအမှုဖွင့်ဆောင်ရွက်ထားသလို မူရစီဝါများလက်ဝဲတွေ့ရှိသူဝနတိရိခေါ်အောင်နဲ့မူရစီဝါများဖြန့်ဖြူးရောင်းချသူဇောခန့်နေလိပ်စာစုံစမ်းစဲတို့ကိုကောတောင်းမြို့မှာရဲစခန်းမှာမာယပါစနစ်မြင်ဆောင်2019မူရစီဝါနဲ့စိတ်ကိုပြောင်းလဲစေတဲ့သော၁၀ဝါမြဆိုင်ရာဥပဒေပေါ်မှာ95မြင်ဆောင်19ကာကြီးမြင်ဆောင်20ကာကြီးမြင်ဆောင်20တရာအမှုဖွင့်ဆောင်ရွက်ထားတယ်လို့သိရပါဗျာ။